တို့အားလုံးပဲမင်္ဂလာပါဒီတစ်ပတ်ဒီချက်ပြောပြမယ့်ပုံမြင်လေးကတော့ပွဲစိမ့်နဲ့နှံကောင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်။ဟိုးရှိတုန်းကတဲ့ပွဲစိတ်လေးတစ်ကောင်ရှိတယ်တဲ့အဲ့ဒီပွဲစိတ်လေးကအရန်ကိုပူပြင်းလာတဲ့နေရာဒီမှာတဲ့သူ့ရဲ့ပွဲစိတ်အင်းလေးတွေကနေအစာရှာဖို့သူကထွက်လာတယ်တဲ့အဲ့ဒီလိုသူထွက်လာတဲ့အချိန်မှာတဲ့လမ်းမှာသူ့တငယ်ချင်းဖြစ်တဲ့နှံကောင်လေးနဲ့တွားတွေ့တယ်တဲ့ဒါပေမဲ့တဲ့ပွဲစိတ်လေးကသူကအစာရှာဖို့ပဲအာရုံထားတယ်တဲ့ဒီနွေရာသီကအရန်ကိုပူတာပဲဒါပေမဲ့စူးစမ်းပြီးတော့အစာရှာရမယ်အဲ့ဒီလိုနဲ့ပွဲစိတ်လေးကအစာတွေကိုစူးစမ်းပြီးတော့ရှာဖွေပြီးတော့တဲ့သူ့ရဲ့အိမ်လေးထဲမှာအစာတွေကိုစုဆောင်းတယ်တဲ့သူ့ရဲ့အိမ်လေးထဲမှာအစာတွေကိုထည့်ပြီးတဲ့အခါမှာသူကနောက်တစ်ခါအစာရှာဖို့ပြန်ထွက်လာတယ်တဲ့အဲ့ချိန်မှာတဲ့နှံကောင်လေးတဲ့သူ့ကိုလှမ်းခေါ်လိုက်တယ်ဟေးပွဲစိတ်လေးရေမင်းငါနဲ့တူတူလက်ကစားပါလားဒီမှာအဖော်မရှိလို့ပြင်းနေတာပွဲစိတ်လေးကတော့တဲ့သူကမကစားနိုင်ဘူးတဲ့ဆိုတဲ့အကြောင်းကိုနှံကောင်လေးကိုသူကပြောလိုက်တယ်နှံကောင်လေးရေငါအခုမအားသေးဘူးနော်မိုးရာသီမှာအစာတွေရှားပါမှာအဲ့တော့ငါအခုတည်းကကြိုတင်ပြီးတော့အစာတွေကိုစုဆောင်းရှာဖွေနေရလို့မအားလို့မင်းနဲ့မကစားနိုင်ပါသေးဘူးဆိုပြီးတော့သူကနင်းလိုက်တယ်တဲ့ပြီးတော့သူကသူ့ရဲ့အစာကိုပဲသူကစူးစမ်းပြီးတော့ရှာဖွေပြီးတော့စုဆောင်းနေတဲ့နှံကောင်လေးကတော့တဲ့ပွဲစိတ်လေးရဲ့စကားကိုနားမထောင်မဲနဲ့တဲ့သူကနေ့တိုင်းပဲတဲ့နော်ပျော်ရွှင်ပြီးတော့ကခုန်နေတာပေါ့တဲ့အဲ့ဒီလိုနဲ့တဲ့မိုးရာသီကိုရောက်လာတယ်တဲ့မိုးရာသီရောက်လာတဲ့အခါမှာတဲ့အစာတွေကိုကြိုတင်စုဆောင်းရှာဖွေထားတယ်ပွဲစိတ်လေးကတော့တဲ့သူ့ရဲ့အိမ်လေးထဲမှာသူကြိုက်တဲ့အစာလေးတွေကိုစားလိုက်အိတ်လိုက်အစာလေးတွေကိုစားလိုက်စားဦးဖက်လိုက်နဲ့သူကအေးဆေးဆေးနေနိုင်တယ်တဲ့ဒါပေမဲ့တဲ့သူ့ရဲ့တငယ်ချင်းဖြစ်တဲ့နှံကောင်လေးကတော့တဲ့စားစရာမရှိဘူးတဲ့အရန်ကိုအပြင်မှာလဲအေးလိုက်တာဘိုက်တွေကလည်းစားလိုက်တာစားစရာလည်းဘာမှမရှိဘူးငါဘယ်လိုလုပ်ရင်ကောင်းမလဲနှံကောင်လေးတဲ့ဘိုက်တွေအရန်စားလုံးလို့သူကချမ်းပြီးတော့လဲတုံရီနေတာပေါ့တဲ့အဲ့ဒီခါမှာသူကသူ့တငယ်ချင်းဖြစ်တဲ့ပွဲစိတ်လေးရှိကိုသွားပြီးတော့အကူညီတောင်းဖို့တတိယဝါတယ်တဲ့အဲ့လိုနဲ့နှံကောင်လေးသူ့ရဲ့အိမ်ကနေထွက်လာပြီးတော့ပွဲစိတ်လေးရှိကိုသွားတယ်ဒါပွဲစိတ်လေးရေတကားဖွင့်ပါအောင်ဘာတူလဲနှံကောင်လေးလားဝင်ခဲ့လေဘာကိစ္စရှိလို့မင်းလာတာလဲပွဲစိတ်လေးရေငါမှစားစရာလည်းဘာမှမရှိဘူးအခုဘိုက်တွေအရန်စာနေလို့ငါ့ကိုစားစရာလေးတစ်ခုပေးပါလားဆိုပြီးတောင်းဆိုလိုက်တယ်ပွဲစိတ်လေးကတော့သူကစားစရာကိုချက်ချင်းမပေးဘဲနဲ့မေးခွန်းလေးမေးလိုက်တယ်ကဲနှံကောင်လေးအဲ့ဒါဆိုရင်မင်းနွေရာသီတုန်းကဘာတွေလုပ်နေလဲကွငါလေနွေရာသီတုန်းကတော့တချင်းတွေဆိုပြီးတော့ပျော်ရွှင်ပြီးတော့ကခုန်နေတယ်အဲ့ဒါကြောင့်မင်းမအစာတွေမရှိတာကဲအခုနွေရာသီလည်းမင်းဆက်ပြီးတော့ပျော်ပျော်ရွှင်ရွှင်ကခုန်နေလေငါစူးစမ်းပြီးရှာထားတဲ့အစာတွေကိုတော့မင်းကိုမပေးနိုင်ဘူးကွလို့ပြောပြီးတော့ပွဲစိတ်လေးကသူ့ရဲ့အိမ်လေးထဲကိုပြန်ဝင်သွားတယ်နှံကောင်လေးကတော့စားစရာလည်းဘာမှတငယ်ချင်းရှိရမရသွားတော့သူကအရန်ကိုဗိုက်စားပြီးတော့ဝမ်းနဲ့စွာနဲ့ပဲသူ့ရဲ့အိမ်ကိုသူကပြန်လာရတာပေါ့ကွယ်ပုံမြင်လေးကတော့ဒါပါပဲရှင်ကလေးလေးတွေလည်းဒီပုံမြင်လေးတွေကပွဲစိတ်လေးလိုပဲအနာဂတ်အတွက်ကြိုတင်စဉ်းစားပြင်ဆင်ပြီးတော့စူးစမ်းလုပ်ကင်သူတာအခက်အခဲတွေကိုကျော်လွှားနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်